ကိုရိုနာဗိုင်းရပ်စ်ဟာတရုတ်ပြည်ဟူပိုင်ပြည်နယ်ဝူဟန်မြို့ကတခွဲခန်းတစ်ခုကနေစတင်ပေါ်ပေါက်လာတာဖြစ်တဲ့ဆိုတဲ့ဆွဲချက်တွေကိုဧပြီလ16ရက်နေ့မှာတရုတ်အစိုးရကပယ်ချလိုက်ပါတယ်။တရုတ်နိုင်ငံဂျာယီဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ကြောက်လီကျန်ကအမေရိကန်ထောင်လိုင်းရေးနဲ့အစိုးရအရာရှိတွေကြားမှာဒီလိုဆွဲချက်တွေဟာဧပြီလ15ရက်နေ့ကပေါ်ထွက်လာပြီးတဲ့နောက်ညင်းဆိုလိုက်တာပါ။အမေရိကန်အပါအဝင်ထောင်လိုင်းရေးနဲ့အမျိုးသားလုံခြုံရေးဌာနအရာရှိတွေကကိုရိုနာဗိုင်းရပ်စ်ဟာတရုတ်ပြည်ဝူဟန်ကတခွဲခန်းတစ်ခုကနေတကမ္ဘာလုံးကိုကူးစက်ပြန့်နှံ့လာတာဆိုတဲ့အချက်ကိုစုံစမ်းစစ်ဆေးနေကြောင်းပြောဆိုပါရတယ်။ဒါပေမဲ့ကြာသပတေးနေ့ကပြုလုပ်တဲ့ပုံမှန်သတင်းစာရှင်းလင်းပွဲမှာတရုတ်နိုင်ငံသားရေးဌာနပြောခွင့်ရပုဂ္ဂိုလ်ကဒီဗိုင်းရပ်စ်ရဲ့ရင်းမြစ်ကိုသိပ္ပံပညာရှင်တွေနဲ့ဆေးဘက်ဆိုင်ရာကျွမ်းကျင်သူတွေကသာရှာဖွေရမှာဖြစ်ကြောင်းအခုလိုဆွဲချက်ဟာအခြေမြင့်မရှိကြောင်းပယ်ချပါရတယ်။ဒါအပြင်သူကကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကိုယ်တိုင်ကဒီဗိုင်းရပ်စ်ကိုတခွဲခန့်တစ်ခုမှဖန်တီးခဲ့တယ်ဆိုတဲ့အထောက်အထားမရှိတာဟာအကြိမ်ကြိမ်ပေါ်ပြပြီးဖြစ်တယ်လို့လည်းဆိုပါရတယ်။ကမ္ဘာမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူဦးရေ2,380,000ကျော်ရှိပြီးသေဆုံးသူကတော့13,500,500ကျော်ရှိပါရရှင်။